မင်္ဂလာပါခင်ဗျာဒီနေ့မှာတော့ကျွန်တော်ပထမဆုံးတင်ပြရတဲ့ Dark Web ရဲ့ video part 2ကိုဒီနေ့ကျွန်တော်မိတ်ဆွေများကိုရှင်းပြပေးသွားမှာဖြစ်ပါတယ်တကယ်တော့ Dark Web ရဲ့ part 1မှာ Dark Web မှာအသုံးပြုနိုင်တဲ့နည်းလမ်းတွေအကုန်လုံးကျွန်တော်မိတ်ဆွေများကိုပြောပြပေးသွားပါပြီဒီ part 2မှာကျတော့ Dark Web ကိုဘယ်လိုအသုံးပြုအောင်မလဲဆိုတာကိုကျွန်တော်မိတ်ဆွေများကိုသင်ပေးသွားမှာဖြစ်ပါတယ်ကျွန်တော်ကတော့ Charlie ပါDark Web ကိုအသုံးပြုမယ်ဆိုရင်ကျွန်တော်မိတ်ဆွေများကိုအဓိကတောင်းဆိုနေတဲ့ request တစ်ခုက Dark Web မှာ illegal ဘာမှမလုပ်မိဖို့ပဲမိတ်ဆွေဘာဖြစ်လို့လဲဆိုတော့အရန်အန်တယ်များပါတယ်ကဲကျွန်တော်တို့ topic ကိုပြန်လာကြရအောင်ဆိုတော့ Dark Web ကိုအသုံးပြုမယ်ဆိုရင်အရင်ဆုံးအဲ့ link အကြောင်းကိုကျွန်တော်နည်းနည်းရှင်းပြပါမယ်ကျွန်တော်ပုံမှန် link တွေကြတော့ .com .net .edu လို့အများကြီးလို့ရှိပါတယ်ဒါပေမဲ့ Dark Web က link တွေကြတော့ .com .net .edu နဲ့မဆုံးပါဘူး .onion လို့ဆုံးပါတယ်Dark Web ကိုအသုံးပြုနေဆိုရင်တော့မိတ်ဆွေပထမဆုံးအသုံးပြုရမယ့် app က Obot ပါ Obot ကဘာလဲလို့ပြောပြရင် Obot က just a VPN ပါဆိုတော့ကျွန်တော် VPN လိုမျိုးအလုပ်လုပ်လို့ရပါတယ်ဒါပေမဲ့ Dark Web ကိုအသုံးပြုဖို့အတွက် highly secure VPN တစ်ခုပေါ့ဗျာ Dark Web ကိုအသုံးပြုမယ်ဆိုရင်မိတ်ဆွေဖုန်းရဲ့ Play Store ကိုတော့ပါ Play Store မှာကျွန်တော် search bar မှာ Obot လို့ရိုက်ရှာပါပြီးသွားရင်ဆိုရင်အမှကြက်သွန်နီတစ်ချမ်းလေးနဲ့ပြလာတဲ့ပုံလေးကိုကျွန်တော် download ဆွဲလိုက်ပါအဲ့ app ကို download လုပ်ပြီးဆိုရင်မိတ်ဆွေအနေနဲ့ interface ကကျွန်တော်ကြက်သွန်နီပုံစံမျိုးရှိပါမယ်ဆိုတော့အဲ့ကြက်သွန်နီကို start ပေးလိုက်တယ်ဆိုရင်အဲ့ကြက်သွန်နီကစပြီးအလုပ်လုပ်ပါပြီ VPN connect ဖြစ်သွားပါပြီနောက်တစ်ခုကကြတော့ Dark Web ကိုဘယ်လို browser နဲ့သုံးမလဲပေါ့ဗျာတကယ်တော့ browser နဲ့သုံးတယ်ဆိုရင်ဥပမာကျွန်တော်တို့အများဆုံးသုံးပြတဲ့ browser Chrome ပေါ့ဗျာဆိုတော့အဲ့ Chrome နဲ့ကျွန်တော်တို့သုံးတယ်ဆိုရင် Google ကကျွန်တော်တို့သုံးတဲ့ဟာတွေအကုန်လုံး track လုပ်ပါတယ်အဲ့အတွက်ကျွန်တော်တို့ Dark Web မှာဘာတွေလုပ်နေလဲဆိုတော့ Google Chrome မှာသိသွားနိုင်ပါတယ်ဆိုတော့အဲ့အတွက်ကျွန်တော်တို့ Google Chrome မသုံးပါဘူးကျွန်တော်တို့သုံးမဲ့ browser နှစ်ခုရှိပါတယ်မိတ်ဆွေရွေးချယ်ပါ DuckDuckGo နဲ့ Tor browser နဲ့ဆိုတော့ Tor browser ကလည်း DuckDuckGo အခြေခံပြီးလုပ်ထားတာပါမိတ်ဆွေက Tor browser ကို download ဆွဲတယ်ဆိုရင် DuckDuckGo တွေပဲသွားမှာပါမိတ်ဆွေနောက်တစ်ချက်အနေနဲ့ကျွန်တော် Dark Web က link တွေကိုကျွန်တော်ဘယ်လိုဝင်မလဲပေါ့ဗျာကျွန်တော်အခုနပြောခဲ့တဲ့မျိုး .onion နဲ့စုံတဲ့ link တွေအဲ့ link တွေကကျွန်တော်ဘယ်လိုသိမှာလဲဘယ်လိုရှာရမလဲဆိုရင်ရှင်းပါတယ်မိတ်ဆွေအခုလက်ရှိသုံးနေတဲ့ဖုန်းရဲ့ browser ကိုသွားပါအဲ့ browser မှာမိတ်ဆွေ search bar မှာရိုက်ကြည့်ပါ hidden wiki ပါ HIDDEN WIKI hidden wiki ကိုရိုက်ပြီးတော့ရှာလိုက်ပါအဲ့မှာပထမဆုံးပေါ်လာတဲ့ link ကြက်သွန်နီလေးနဲ့ပေါ်လာပါမယ်အဲ့ link ကိုမိတ်ဆွေနှိပ်ပါအဲ့မှာမိတ်ဆွေကို link တွေအများကြီးကြာလာပါလိမ့်မယ်အဲ့မှာ hidden wiki ရဲ့ link တွေပါအများကြီးရှိပါတယ် hacker page တွေ cryptocurrency တွေအများကြီးပါမိတ်ဆွေအဲ့မှာမိတ်ဆွေကြိုက်တဲ့ link ကိုမိတ်ဆွေယူပြီးတော့မိတ်ဆွေသွားကြည့်လို့ရပါတယ်ဝင်ပြီးလေ့လာလို့ရပါတယ်ဒါပေမဲ့ဘာမှတော့ illegally မလုပ်ပါနဲ့မိတ်ဆွေကျွန်တော် request ပါpart 1မှာမိတ်ဆွေများကိုရှင်းပြဖို့အကြောင်းအရာတစ်ခုကြံခဲ့ပါတယ်အဲ့ဒါတော့ Dark Web ရဲ့ money transaction ပါဆိုတော့ Dark Web မှာ money transaction ဘယ်လိုဖြစ်လဲလို့မေး cryptocurrency သုံးပါတယ် cryptocurrency ဆိုတာဘာလဲမိတ်ဆွေသိကျင်နေဆိုရင်မိတ်ဆွေကျွန်တော်ကိုအောက်မှာ crypto ဆိုပြီးတော့ CRYPTO crypto ဆိုပြီးတော့ကျွန်တော် comment မှာမှန်းခဲ့ပြီးပါကျွန်တော် cryptocurrency bitcoin တို့တခြား coin တို့ဘာလဲဆိုတော့ကျွန်တော်မိတ်ဆွေများကိုရှင်းပြပေးတော့ပါမယ်ဒီဗီဒီယိုကြည့်ရဖြစ်မိတ်ဆွေမှာတခုခုသိရခဲ့ကျွန်တော် like လေးတစ်ခုပေးခဲ့ပြီပါဒီလို content မျိုးတွေကြိုက်တယ်ဆိုရင်တော့ကျွန်တော် channel ကို subscribe လုပ်ခဲ့ပြီပါမိတ်ဆွေအနေနဲ့သိချင်တဲ့အကြောင်းအရာတခြား idea တွေတစ်ခုခုရှိရင်ကျွန်တော် comment မှာလာဆွေးနွေးလို့ရပါတယ်ကျွန်တော် reply ပြန်ပေးပါမယ်ဗျာတကယ်လို့မိတ်ဆွေရဲ့အတိမိတ်ဆွေတယောက်က Dark Web ကိုစပြီးအသုံးပြုချင်တဲ့လူတယောက်ဆိုရင်ဒီဗီဒီယိုသူ့ပို့ပြီပါသူ့အနေနဲ့အထောက်အကူနည်းနည်းပါတော့ဖြစ်မှာပါခင်ဗျာ thank you ပါ